မူဆက်တရားငါးမိုင်နဲ့ချင်းရွှေဟောကုန်သွယ်ရေးဆောင်၂၀ခေတ်ကနေတဆင့်ပို့ကုန်တွင်းကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးတာပြစီတွေကိုတခြားကိတေကနေပြောင်းလဲတင်ပို့ခွင့်ပြုပေးသွားမှာဖြစ်တယ်လို့စစ်ပွားရေးနဲ့ကုသရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ပို့ကုန်လုပ်ငန်းရှင်တွေအနေနဲ့မူဆက်တရားငါးမိုင်နဲ့ချင်းရွှေဟောကုန်သွယ်ရေးစကန်ဒုကနေတဆင့် နေဆက်ကနေတင်ပို့ဖို့ပို့ကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးတာဖြစ်စီတွေကိုမြန်မာတရုတ်နေဆက်နဲ့မြန်မာထိုင်းနေဆက်ရှိတခြားမြေတီကုန်သွယ်ရေးစခန်းမှမဆိုပြောင်းလဲတင်ပို့ခွင့်ပြုပေးသွားမှာဖြစ်ပါတယ်။ဒါပြင်ပင်လယ်ရေကြောင်းကနေတင်ပို့လိုပါကလည်းပြောင်းလဲခွင့်ပြုပေးသွားမှာဖြစ်ကြောင်းသိရပါတယ်။ဒွေမဲ့လည်းမြန်မာဘက်ကနေပို့ကုန်တွေကိုတခြားနေဆက်လမ်းကြောင်းတွေကနေတင်ပို့ပါကအကွာ
စစ်ပွားရေးလေးလာတုံးသက်သူဦးသက်စောကစီအန်အိုင်သတင်းဌာနကိုပြောပါရယ်ဗမာပြည်အဓိကအထားကုံသွယ်နေတာကယူနန်ကိုယူနန်ကြတော့ဟိုဘက်ကနေနေစားစီရင်ကြောင်းကသွားရင်အဓိကကိုဝေးတာတအားဝေးတယ်ယူနန်ဘက်ကဆိုတော့ယူနန်ကအင်းကျက်သွားတယ်ဗမာပြည်ကကုံရင်းလမ်းကြောင်းပေါ့နော်အွန်လိုင်းရောက်တဲ့အချက်တော့ဖြစ်တာကိုဒီကထည့်လို့ဒီကြီးနေတွေကတော့ဒီတော့ဒီကကိုစားနေတာမဟုတ်ဘူးဗျာယူနန်ပြည်နယ်ဆိုရလဲမှာဒီလောက်ရှိတာကိုဆိုတော့ယူနန်ပြည်နယ်အဲအဲ့လိုအချက်ကိုဟောပြဖြစ်နေတာဆိုတော့ဒီဒီပြည်နယ်ရောက်သွားရင်တော့တရုတ်နယ်သက်ကုန်တွေကနည်းနည်းအလောင်းဝေးတာပေါ့နော်ပုံမှန်သွားတဲ့ပြည်နယ်ကြောင်းဟိုကိုယ်ကမှုဖွင့်ကြတော့ရှိနေတယ်ဇရိတ်ပေါ့နော်ခုနပြောလို့တိမ်မှုဆောင်ဒိတ်ကတရားငါးမှန်ရမှုဆေကအဲတက်ဟိုဒီပြင်ကြီးတဲ့ဆိုင်တက်တာလေပို့ပြီးတော့မှပေါ်လုံးကြီးကြီးလောက်လို့ရတယ်နော်ဒွေကျဲတော့တော့လုံးလို့မရဘူးရတယ်ဒါပေမဲ့အဲပေါ်လုံးကြီးကြီးမှမှသွားဖို့နည်းနည်းခက်ခဲရှိတယ်ဟာနားရှိတယ်ပေါ့နော်အဲနောက်ဆိုကုန်ကြစိတ်ပြိုးလာတယ်အဲ့ဒါဆိုကုန်ကြစိတ်ပြိုးလာရင်ပဲလာမယ်စားတော့ဘူးပဲလာပါဘူးကိုင်းလို့တက်လာပါပေါ့နော်အဲ့ဒါပြီးတော့အဲ့ဒီပဲပြီးတော့ရှိလာနိုင်လို့ဆရာတို့ယူဆပါတယ်ဗျမြန်မာတရုတ်နယ်စပ်ခိတ်ကနေကုန်တယ်မှုပမာဏဟာတရက်ကိုကြံ့ဝေတန်ပေါင်း300ခန့်အထိပြင်းပြရရှိနေတာဖြစ်တဲ့အတွက်လက်ရှိဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ကုန်သွယ်မှုပမာဏအများအပြားဆုံးရှုံးသွားနိုင်ကြောင်းလည်းယူဆကြပါတယ်။ဒါအပြင်သွင်းကုန်လုပ်ငန်းရှင်တွေအနေနဲ့လည်းနေဆက်ကနေတင်သွင်းဖို့သွင်းကုန်လိုင်စင်ခွင့်ပြုချက်ရရှိပြီးတဲ့ပစ္စည်းတွေကိုတခြားနေဆက်ကိစ္စခန်းတွေကနေခွင့်ပြုပေးထားပြီးပင်လယ်ရေကြောင်းကနေတင်သွင်းလိုပါကလည်းကိစ္စရဲ့တစ်ခုချင်းအပေါ်မူတည်ပြီးတော့စစ်စစ်ခွင့်ပြုပေးသွားမှာဖြစ်ကြောင်းအသိပေးကြေညာထားပါတယ်။စီပွားရေးနဲ့ကုသရေးဝန်ကြီးဝန်ကြီးဌာနရဲ့အဲ့ဒီလိုတခြားလက်တွေကနေတင်ပို့ခွင့်ပြုမှုအပေါ်ကြိုးဆိုပေးမယ်လေအခုထက်စောစီးစွာကြိုတင်ပြင်ဆင်ထုတ်ပြန်နိုင်ပါကကုန်တယ်တွေအစင်တင်ပြင်ဆင်ထားနိုင်မှာဖြစ်တယ်လို့ကုန်တယ်တွေကအကြံပြုပါတယ်လက်ရှိမှာတော့ဖရဲတင်ပို့သူတွေအနေနဲ့လွဲကျဲတဲ့မိုင်းလာဂိတ်တို့ကနေတင်ပို့နေတာဖြစ်ပြီးလွဲကျဲဂိတ်ကိုဗမော်လမ်းကြောင်းကနေကားအပြောင်းလဲပြုလုပ်ပြီးတင်ပို့နေတာဖြစ်ကြောင်းလည်းသိရပါတယ်ဟိုတုတ်ပြည်တော့ကောင်းဝင်ချားလို့ပြောတာမိုင်းလာကတော့တုတ်ပြည်ကောင်းဝင်ချားလို့ပြောကျွန်တော်တို့မိုင်းလာမှာလည်းကားရပြီးတော့မိုင်းလာမှာလည်းကားရပြီးတော့ကိုတို့ဒီပြုတ်ကားနဲ့ခဲ့ရမှာပေါ့နော်လွယ်ကျဲမှာအားတော့ဝင်လို့ရတယ်လွယ်ကျဲတဲ့တော့ကားလည်းမရှိဘူးလေဘကောကနေအခုတင်နေတဲ့နေဘမောဘမောကနေလွယ်ကျဲကားပြန်ခင်းရတာပဲလေအဲလက်ရှိအနေကတော့ကိုကျားစိတ်တော့မြင်လာတော့မယ်လေလွယ်ကျဲကပဲသွားသွားမိုင်းလာကပဲသွားသွားကိုကျားစိတ်မြင်လာတော့မယ်လေဒို့ပေမဲ့လို့ပြုတ်ပြည်တဲ့လက်ရှိဈေးကွက်ကလည်းတမီအခုကိုကျားစိတ်ကိုကာမိတယ်ပေါ့နော်ဟိုကြောကျင်တာကတရုတ်ပြည်ဘယ်တော့မှသူများကိုကိုချင်းစားတယ်ဆိုတာကမရှိဘူးလေတမဲရပဲလေလိုအပ်ချက်ကြောင့်သူတို့ဈေးမြင့်တက်လာလေကို့တနာလို့သူတို့ကဈေးပြေးတာမဟုတ်ဘူးသူတို့ရဲ့လိုအပ်ချက်ကြောင့်ဈေးမြင့်ပြေးတာတကယ်လက်ရှိမှာလက်ကျန်မှာတမီ60လောက်ရှိနေတယ်ပြည်ရောင်ဟောပေါ့တန်းကိုရွယ် 8,000 လောက်ဖြစ်တရုတ်ဘက်ကနေတင်သွင်းတဲ့ကုန်ပစ္စည်းတွေဟာပျက်စီးပုတ်တိုးလွယ်မဟုတ်တဲ့စောက်လုံရည်နဲ့တခြားပစ္စည်းတွေဖြစ်တာကြောင့်လမ်းပိုင်းကျကြမှုရှိပါကထိခိုက်မှုနေပြီးမြန်မာဘက်ကတင်ပို့တဲ့ကုန်ပစ္စည်းတွေကတော့ပျက်စီးပုတ်တိုးလွယ်တဲ့စားတောက်ကုန်နဲ့တည်နံနေဖြစ်တာကြောင့်ထိခိုက်တယ်လို့စီးပွားရေးလေးလာတုံးသက်သူနဲ့ကုန်သွယ်မှုပြုလုပ်နေသူတွေကထောက်ပြကြပါတယ်။ပြီးခဲ့တဲ့အောက်တိုဘာ29ရက်နေ့ကနေစတင်ကရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဖွဲ့နဲ့မြန်မာတပ်မတော်တို့အကြမ်းတိုက်ပွဲတွေပြင်းထန်နေပြီးတော့ရှမ်းပြည်နယ်မန္တလေးမူဆယ်ပြည်တော်စုလမ်းမကြီးတစ်လျှောက်ဖော်ဆောင်နေတဲ့ညီနောင်မဟာမိတ်သုံးဖွဲ့တို့ရဲ့တစ်တုံညာနှစ်ခုစစ်စင်ရေးကြောင့်လည်းကုန်သွယ်ရေးဟာရပ်တန့်လူနေပါဖြစ်နေကြောင်းသိရပါတယ်။